ရန်ကုန်မြို့တော်စီမံသားရေးကော်မတီပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းဌာနအတွက်ငွေကျပ်6.1ဘီလီယံအထိသုံးစွဲထားပြီးတော့တန်ရှင်းဆက်ရန်နေရာတွေဝယ်ယူထားပါတယ်။သတင်းတော်ဟိမဝင်းကတင်ဆက်ပေးမှာပါ။ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းဌာနအနေဝယ်ယူထားတဲ့အမိုက်တဲရင်လမ်းတန်ရှင်းရင်အမိုက်ပုံတွေကိုတန်ရှင်းလုပ်ဖို့အတွက်စီရန်နေရာတွေအပါအဝင်အစီးရ40ကျော်ဟာဇန်နဝါရီလ29ရက်နေ့မှာတော့မြို့တော်ခမ်းမရှိမှာတရုတ်ပြတန်ရှင်းရေးပြုလုပ်ခဲ့ပါတယ်။အခုကျွန်တော်တို့ကဒါစမ်းသပ်ဆုံးသုံးဆွဲတဲ့အဆင့်ဒီ၄စီးနဲ့ဘလောက် effective ဖြစ်တယ်ဆိုတော့စမ်းသပ်သုံးဆွဲတဲ့အဆင့်နဲ့ကျွန်တော်တို့အသုံးပြုသွားမှာဖြစ်ပါတယ်။အဒီကတော့ကျွန်တော်တို့မြူရင်းလန်းချယ်တွေပေါ့မြူရင်းလန်းချယ်တွေတန်ရှင်းဖို့အတွက်အမိုက်တွေတရ6တွေကြာနေတဲ့လမ်းတွေမှာဒီကားတွေနဲ့တင်လိုက်လို့ရှိရင်တော့လေလုံသမားလဲလုံသမားလူလူနဲ့တင်လို့ရှိရင်အန္တရာယ်ရှိမယ်။ရန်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 နဲ့တင်းလို့ရှင်တော့မြန်မြန်မြန်လေးပြီးသွားမယ်ထင်တယ်နော်ဒီကောင်ကသုံးတာဆက်ကရိယာသုံးပြီးလာဖြစ်တဲ့အတွက်ပို့ပြီးတော့ safe ဖြစ်မယ်မြန်မယ်လို့ထင်မှာပို့ပြီးတော့တိုက်ရမယ်လို့ထင်ပါတယ်အခုရောက်ရှိတဲ့ရင်တွေကိုရန်ကုန်မြို့တွင်းကခရိုင်လေးခရိုင်ကိုပြေးဝေသွားမှာပါလက်ရှိဝယ်လိုက်တဲ့လမ်းတန့်ရှင်ရေးဆက်ကတော့အမိုက်တရိုက်အမျိုးမျိုးပလင်းနဲ့ဘူးအမျိုးမျိုးကဲလုံးတွေလမ်းမပေါ်တင်ကျန်နေတဲ့ရေတွေကိုစုပ်ယူတင်ဆက်နိုင်မှာဖြစ်တဲ့အတွက်ဒီရင်တစည်းရဲ့တန့်ရှင်ရေးလောက်ကိုင်းနိုင်စွမ်းဟာလူအင်အား200နဲ့ညီမျှတယ်လို့သိရပါတယ်တင်နာခေါ်ပြီးတော့မှသူတင်နာတွေရတယ်ပြီးတော့တင်နာဆိုတာငွေကြေးတယ်မဟုတ်ဘူးပစ္စည်းအမှားကမော်တော်ကြကြသိရမှာငွေတွေကိုပြီးတော့လေလက်သေးရစတော့ခေါ်ပြီးလိုက်ပြီးပြီးတဲ့ခါကျပစ္စည်းစုပ်တွေနဲ့ခဏပဲနေမရအောင်တရားဆိုတချို့ဆိုကိုရီးယားအတွင်းနဲ့တချို့ဆိုရင်ဟိုဒီတပစ္စည်းလက်ကားလေးဆိုဂျာမနီအတွင်းနဲ့မတူလည်းမတူ quality လည်းမတူအဲ့တော့များများလည်းလုပ်လို့ရတယ်များများလည်းလုပ်လို့ရတယ်ပေါ့ရန်ကုန်မြို့တော်စီပင်သားရေးကော်မတီပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန့်ရှင်းရေးဌာနမှအမိုက်သိမ်းရင်စုစုပေါင်းအစီးရေ400ကျော်နဲ့ရန်ကုန်မြို့တွင်းအမိုက်တွေကိုသိမ်းဆည်းနေပြီးလာမယ့်ဖေဖော်ဝါရီလမှာလည်းအမိုက်သိမ်း3ဘိန်းရင်အစီးရေ103စီးထပ်မံရောက်ရှိမယ်လို့ပြောပါတယ်ကျွန်မဟိမဝင်းပါ